Ramadhan Lulu Simian Tata Puelule Pioliavare, Genoa, Tojo Donja, Chile Ludanza, Tuaviro, Tiamiari, Sudlopiro, Manio, Kana, Yene, Yamshia, Lucy Yola, Chile Limisoro, Sia Biola, General Nonori, General Siari, Pinashini, Dondacheria, General Nanga, Joyo Ichide, Natoshi. Was you want chicken, Uri, Joya, to know Carloway, and Nariness, Miandoki Yavalime. About it, she's out. To know Siaroi, Tana Adani, the Baptist, Sunawa, Siaroya, Udi, Canalina, Patavido. Last was you want chicken, Uri, Pinsi, Patavi, Siaroye, the water, Mianet, the Willa, people Havare, Aliu to know, Papiavame, Papiavi, Genoye, Ludushi, and you knew to do Jim and Jovido, Canal. You go to my body. Saroya, the people have a camera. Sarah Dangamel, the Viro Udimare, Saroye, the Monali, the Viro, Pajago Pivapia, Sarah Russo, or Yansado, Sundana, the Dignatore, the Viro Town and Global. Quasibo chicken, Uri Sura, Nangan, Nangan, Quasita, Ponzano, Jamian, Nale Havane. Quasibo chicken, Uri Male, Bondi, Maja, Agia, Timatare, Download, Piledo, Uri. Uma, England, Chicken Udine. Bondi Majo Akia, Tintai, Pinsi and Kakedo Udi, Ubama, American Chicken Udi, should be Musa, Namusi Jow, Seattle, Lila Mibade. So ya Anane down when you go Tama Petare again, Giduyae, a chudo, a queen go, Datan Petare, Chicken Udi, Kankanaha, Tangi net, Lumio, Atamaya, Jipare, look Suyavame. Kabama, Sozo net, Tinshazo. Quasibo, Chigan, Uri, Cookide, American Quasibo, Chigan Uria, Pinsi and Kakere, Chigan Uri, Yopidole, Kia Luache, Gidumia, Donso, Yonle, Chine, King Jimiajo, Nippon Niajo, Dema, Pinsi, Mubon, Nasa Konaji, Shikejo, Lila Mibare. Now so this Jago, the town Goya, Goza, Nakunigama, a deep Yukeragule, Madame Mibare. Yamananga. Nippon Konasa Shini Dema, Quasibo Chigan, Ubriba, Nagugo, Jatan Jindon Gate, Colony Kit, Japan Kit, Parliament Kit, Social Kit, Quasibo Chigan, Ubridogo, Kuchema, Tedwin, Yosu, Muipan Ludiba. And he's on Yandugo, Shabwedi, Tacha, Sure, Yoda Gono Bojan, say, Megon Sadaguda, Jaya Mibare. Yakuche Gala, Yamananga meeting the Ranja to Alo, Yamananga. Tuita Sunway, Nija to Alan, and Tatamia, Ye Jizon Kisayama, no ship, Quasibo Chigan, Uri, Kinsin Yipare. No ship, Quasibo Chigan, Uri, Mito, Mibo, Bobo Layare, Bello Tawi Chedonga di Sodigo, Alon Tishi, Nale Yipare. Di Chigan Uri, the board of Awagule, Gidumia, Tishi Kanza, Nale, the Bob of Yipare. Kilida Balawane, Logi Ludaro, Yes, Quasibo Chigan Uriha. Any name of Yeso Gomone, Udi Chilla, and Mamobahu. Todo, Amago, Maman Tive, Amanji Agenti, Duyego, Saint Longo Sidure, Ziag Lakana, Pita Dime, Say Gon Longo Sidana, Say Tavi, Yesin Jabu, Chain Dan Levi Pipare. Loga Domalone, Adumishi, W, Yano the King, Yashin Oma, Gorora, Yeso, Piatano Mugere. Winia Pitica call, Tadana, Chigan, Uri Rojigo, a car Aloza, Kikala, Chinia, Kinsin Boyan, Chiswa Boyan, Ben no Boyan, Chiswa Boyan, John Panlavaga, Chinet Yeni, Kinsin Chiswa, Ben no Chisomia, Gorora, Sanya Pira Mugajan, Taragamia, Tinsha, Shike, Pipare. Dovadaja, Kavanangan, Yasaya, Chigan, Uri and Pate. Loga Min, Bodai, Tadana, Chigan, Ure Saya, the Mami, Tomi, Niatopi, Donda, Sinjinga, Natonshi, Quasibo, Chigan, Urigo, Pinsin, Demajo, Taidon Layavare, the Buda Lunda, the Madi, and Chimpia, Diha, Chujawa, Siano, people Tajin, the Munapima. People Abado, Siano, Chujawa, Siano, Ine, the Gua, the Vitangada, Tangaro Alu, Siano Alu, Unu, the Lipi. The Lazare, Viro, the Canada Batavio, Ludosian, Jingo, Tinakiwa, Peter Jalone, take away, she will of Johnson Abu, Chanoku, Sozo assembled in Chikaware, Urigo, Medina, Soga, Uriga, Tinga, Quilly Mo. Did you check? Sozo Asia, which will let the Piabi Pibalime?
ပြီးတော့ကိုယ်တိုင်ဒီကျွေးကြော်ထားတဲ့ကိုယ်တိုင်ပြဋ္ဌာန်းထားတဲ့ဥပဒေကိုကိုယ်တိုင်ချိုးဖောက်နေမှမသိတဲ့လူတွေကိုကျွန်တော်တို့သိအောင်အကြံပေးတဲ့သဘောလေးနဲ့ဒီဟာကိုတင်ပြခြင်းဖြစ်ပါတယ်ရှင်းလေးပါကျွန်တော်ကဆရာဝင်းရွှေစကားဝယ်တော်သူစောသူပြောသွားသလားတော့မသိဘူးသူသွားပြီးတော့ခွင့်ပြုချက်သွားတင်စင်ကလာကျွေးကြော်တဲ့3ရက်ဆိုပြီးတော့အားရင်းတင်လာတယ်မှတ်လေဗျပေးတဲ့ကြီးရဲ့ပြည်တော်စုမပြိုကွယ်ရေးတို့ရေးတိုင်းသားစည်းလုံးညီညွတ်မပြိုကွယ်ရေးတို့ရေးဟာတို့တောင်ရေးသုံးပါးကျွေးကြော်တဲ့3ရက်တင်ဟာဆရာဘာလို့လားလို့ခင်ဗျားလည်းဗျာတဲ့တခြားအတင်ခွင့်ပြုခြင်းမှပြပါလေတဲ့ဒါတင်တော့သူညင်းလို့မရတော့ဘူးတဲ့နောက်တစ်ချက်ကားတယ်ခင်ဗျားတဲ့ခုစဉ်းစားကြည့်လေတဲ့ပြည်တော်စုမပြိုကွယ်ရေးတို့ရေးသူអော်နေတာတဲ့အခြေခံဖွဲ့စည်းပုံဥပဒေအရပြည်တော်စုပြိုကွယ်ရေးဖြစ်နေတယ်လေတဲ့ဟုတ်ပါတယ်အဲ့တော့စောပြောသွားသလိုပါပဲကျွန်တော်တို့အဲ့တော့ခြေရဥပဒေဆိုတာကြီးကိုကြီးကြီးကျယ်ကျယ်ပမာနိုင်ပြီးကျွန်တော်မပြောချင်ပါဘူးကျွန်တော်တို့ခုခင်းချင်းထားတဲ့ခုံနေနဲ့ပဲပမာနိုင်နေပါလေဘလို့ကြီးပဲပုံစံတကြဇရာခွက်ချပြီးကျွန်တော်တို့ခင်းသားသည်ဖြစ်စီပြည်သူလူထုသားသားရရငြိမ်းငြိမ်းချမ်းချမ်းအေးအေးမြမြဖြစ်ဖို့လိုအပ်တာတွေကျွန်တော်တို့ရွှေ့ပို့ပေးလိုက်ပါတယ်အခြေခံဥပဒေကိုဖြစ်စေခြင်းနဲ့ဆန္ဒပါပဲဟုတ်ကျွန်တော်တို့ပြောရမှာဒီဘက်လှည့်ပြောရမှာပါပြည်သူဒီမှာရှိပြည်သူဘက်ကိုမျက်နှာမူပြီးတော့လောက်ရမှာပြည်သူခေါင်းဆောင်တွေတောင်းဝင်ဖြစ်ပါတယ်အဲ့တော့အထွေထူးကြဲကြဲတော့မပြောချင်ဘူးတပ်မတော်သားတွေကိုရည်ရွယ်ပြီးကျွန်တော်ဆိုင်းပုတ်လေးတစ်ခုထုတ်ထားပါတယ်ပုံမှန်436ကိုပြင်ဆင်ဖို့တက်တဲ့ပြည်သူလက်တွဲစို့ဆိုပြီးတပ်မတော်ရာရှိဟောင်းတပ်မတော်သားဟောင်းတယောက်ဖြစ်တဲ့ကျွန်တော်ကပဲတိုက်တွန်းလှုပ်ဆော်လိုက်ပါတယ်ကျွန်တော်တို့စမှုထမ်းတွေနေ့စဉ်နေ့တိုင်းစုံနေတဲ့သစ္စာလေးချက်ထဲမှာငါတို့ဒီနိုင်ငံတော်နဲ့နိုင်ငံသားတို့ဤသစ္စာကိုစောင့်တည်ရိုသေပါမည်နေ့စဉ်စုံနေပါတယ်ကာကွယ်ဦးစီးချုပ်ကစပြီးတပ်သားတစ်လေးထိနေ့စဉ်စုံနေပါတယ်အားကြောင့်မလို့နိုင်ငံသူနိုင်ငံသားတို့ဤသစ္စာထဲမှာနိုင်ငံသူနိုင်ငံသားတန်း60အထက်ကလူတယောက်ကစီးပိုးထားတဲ့ပုံမှန်436ကိုအများဆုံးပြင်ပေးပါဆိုတဲ့အချက်ပါနေပါတယ်အားကြောင့်လို့ဆိုနေတဲ့သစ္စာမစူးစင်ခြင်းအများဆုံးလူလူလိုလားချက်ကိုတပ်တဲ့ပြည်သူလက်တွဲပြီးပြင်ဆင်ကြဖို့လိုပါတယ်ကျွန်တော်နိုင်ငံသိပ်နောက်ကျနေပါတယ်ကျွန်တော်နိုင်ငံသိပ်မွဲနေပါတယ်ကျွန်တော်တို့နိုင်ငံရဲ့လက်ရှိအုပ်ချုပ်ဖို့ရန်နေရအရာသိပ်ရှက်စရာကောင်းနေပါတယ်ကျွန်တော်တို့မရှက်ရှင်ပါဘူးကျွန်တော်တို့မျိုးဆက်လက်ထက်ကျွန်တော်တို့လာမယ့်သားစဉ်မြေဆက်လက်ထက်မှာရှက်ဖွယ်လိလိအုပ်ချုပ်ရေးတွေပါရပြီးဘိုင်လာပြတဲ့အခြေအနေတွေမပေါ်လာအောင်အခုတွေကဥပဒေကိုပြင်ဖို့လိုပါတယ်အဲ့တော့နောက်တစ်ခါထပ်ပြီးတော့လက်ရှိအခြေအနေနဲ့ပဲရှင်းပြရရင်အခုဒီကလေးကုမာထိုင်နေတဲ့တချို့သောအပူခံတိုင်းပြည်ကိုချစ်တဲ့စိတ်နဲ့ခံယူရင်းနဲ့နေတဲ့ပုဂ္ဂိုလ်များကိုလည်းလေးစားပါတယ်အပူလောင်တဲ့အတွက်ကြောင့်မခံနိုင်တော့တဲ့အတွက်ကြောင့်ရွှေ့သွားတဲ့ညီကိုများရဲ့အခြေအနေနဲ့ရှင်းပြီးကျွန်တော်ပြောပြရရင်ဘလို့ကြောင့်ပဲဖြစ်စေကိုမခံနိုင်တော့တဲ့မဖြစ်တဲ့မဖြစ်တိုက်တဲ့အခြေအနေကိုရင်ဆိုင်ရပြီဆိုရင်ရွှေ့ရဲတဲ့တတိမွေးပါလွတ်တော်ကိုယ်စားလှယ်စစ်စစ်ဖြစ်ဖို့ပြည်သူအတန်ကိုတကယ်နာခံတဲ့လွတ်တော်ဖြစ်ဖို့ပြည်သူလွတ်တော်ဆိုတဲ့နာမည်နဲ့လိုက်ဖို့ပြည်သူတွေပဲရွေးကောက်တင်ပြတဲ့လူတွေထိုင်ခွင့်ရှိတဲ့လွတ်တော်ဖြစ်ဖို့လိုပါတယ်အဲ့တော့နိုင်ငံရေးကိုတကယ်စိတ်ပါဝင်စားစေနာရှိစွာထမ်းဆောင်ခြင်းနဲ့နိုင်ငံရဲ့ဥဆောင်မှုအခမ်းကဏ္ဍမှာအမြဲမပြတ်ပါခြင်းနဲ့ဆိုရင်ပြည်သူလူထုရဲ့ယုံကြည်လေးစားမှုကိုရဖို့စစ်ဝတ်တွေချုပ်ခဲ့ပါလို့ကျွန်တော်မှားချင်ပါတယ်ပြည်သူယုံကြည်ကိုးစားမှုမရဘဲနဲ့စစ်မိတ်စစ်အာဏာတနပြောင်းကထွက်တဲ့အရာတွေနဲ့တိုင်းပြည်ကိုတည်ဆောက်လို့မရပါဘူးကျွန်တော်တို့တွေတင်ကြားလေ့ကျင့်ခဲ့ရတဲ့နန္တိတေရိယပြုတ်လို့ထင်ပါတယ်အဲ့ထဲမှာပါပါတယ်ပြည်သူအားကိုမကိုးစားလျင်တဲ့ဓာတော်လဲကျွေလှန်လဲခွေအံ့လို့ပါပါတယ်တရုတ်အားကိုပြီးလို့တော့၅ပါးမဟုတ်ဘူးပဲရှိပါတယ်အဲ့ကျွန်တော်ပြည်သူလူထုအားကိုပါပြည်သူလူထုကလည်းအားကိုခံခြင်းပါလေသူတို့တွေကိုလည်းအားကိုခြင်းပါလေအားကိုခြင်းတဲ့လူတွေအားကိုခံခြင်းအားကိုခံနိုင်လို့တဲ့ယုံကြည်မှုတွေအားကိုခံနိုင်လို့တဲ့ခေါင်းဆောင်မှုတွေရှိဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်။ဝင်လေးပါမြင်သာပါရိုးသားပါပြည်သူကြိုးရှေ့ရှုပါကျွန်တော်ပြောလေပြောတာရှိတဲ့စကားလုံးတစ်လုံးနဲ့ပဲတမတော်အပါဝင်ဝန်ထမ်းရန်ရာကြီးတစ်ခုလုံးကိုတိုက်တွန်းရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါမယ်။ဘလောက်ကြီးပဲစာရီတက်ဘယ်ပါရကူပွဲကြီးရဒီဂရီဘနဲ့ထပ်ကောင်းရမယ်အောင်ကျွန်တော်ပြောပြအကြံပေးတဲ့စာကိုမတက်ရင်တိုင်းပြည်ကိုအုပ်ချုပ်လို့မရပါဘူး။ဘာစာလို့ထင်တယ်လဲလူကြီးများခင်ဗျာကိုချင်းစာဆိုတဲ့စာဖြစ်ပါတယ်
အားကြောင့်မို့ကိုချင်းဆောင်ပါကျွန်တော်တို့အားလုံးတောင်းဆိုနေပါတယ်ပြည်သူ့တန်ကိုနာခံမဲ့လွတ်တော်ဆိုတာကြီးပြည်သူ့တန်ကိုတကယ်နာခံပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအများဆုံးပြင်ဆင်ပါနေမိုးနေတဲ့ကျွန်တော်တို့အနာဂတ်တွေကိုကဲဆယ်ပါဒါမဲ့မျိုးဆက်သစ်တွေအတွက်မဖြစ်မနေအရေးကြီးတိဆောက်ပဲ့ပြင်ပေးရမယ့်အခြေအနေတွေကိုအများဆုံးခေါင်းဆောင်မှုစစ်စေတနာမှန်မှန်နဲ့တိဆောက်ပေးပါလို့ပန်ချိုင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာဆန္ဒနိုင်ကြိုပြီးလို့ကျွန်တော်တို့လွတ်ဆောင်ကြလို့ကဲအားလုံးကျွန်တော်တို့ဒေါ်စုပုံလေးတွေကိုတစ်ချက်ညှောက်ပေးပါခင်ဗျာကျွန်တော်တို့မှတ်တရဓာတ်ပုံလေးကျွန်တော်ရိုက်ပါမယ်ခင်ဗျာကင်မရာမန်တွေဒီစင်ပေါ်လေးလာရိုက်ပေးပါဟုတ်ကဲ့ကြည်စံများစားပန်းများပွင့်ပါစေတနတ်ပြောင်းနေအစားပြည်သူလိုလားချက်များပဲပေါ်ပေါက်လာပါစေရင်းချတဲ့နာမကြီးပေါ်ပေါက်လာဖို့တိုင်းရင်းသားအားလုံးညီညွတ်တဲ့ဆောင်ရွက်မှုနဲ့စီးလုံးနဲ့အာမန်ကြီးဝိသုနိုင်ကြပါစေမတူတာတွေဘေးနဲ့ရှူတာတွေတွဲပြီးနာကခိုင်မာဖို့အတွက်ကျွန်တော်တို့အားလုံးပြည့်စုံမှုတွေတူတူပြုခဲ့ကြပါစို့လို့ခုဒီခန္ဓာရည်ကျွန်တော်တို့လည်းလုပ်ဆောင်ရပါတယ်။ဟောဒီပုံများလည်းဒီလောက်ခဏလေးပူပေါင်းလာအောင်ပြပါကျွန်တော်တို့အားလုံးဓာတ်ညူကြီးတို့ရှိတယ်။တသွေးနဲ့တရားတွေရှိတယ်။ညှော်လေးချက်ကြီးကြီးထန်ထန်ရှိတယ်။ယုံကြည်ချက်ခိုင်ခိုင်မာမာရှိတယ်။နာကမျိုးဆက်တွေအတွက်ပေးဆက်ခဲ့ကြဖို့အားလုံးအစီအစဉ်ရှိတယ်။နောက်ဒါမဲ့နေ့နိုင်ငံအတွင်းမှာခေါင်းဆောင်ဖြစ်လာမဲ့နိုင်ငံတော်သမ္မတလောင်းဒေါ်ဆန်းစုကြည်အတွက်အားလုံးအစဉ်အသင့်ရှိတယ်။ဒီစိတ်တွေအတွက်ကြောက်တော့ဖို့တညီတညွတ်ထဲစိုင်းလို့လေးတွေတိုင်းလို့ခေါ်ထုတ်လိုက်ကြပါစို့ခင်ဗျာနောက်ပြီးတော့လေကျွန်တော်တို့တိုင်းပြည်ဒေသမှာဖြစ်ပေါ်နေတဲ့ပြည်ပခါတွေရခိုင်ဒေသမှာဖြစ်ပေါ်နေတဲ့ရခိုင်တိုင်းသားတို့အခက်အခဲတွေကိုကျွန်တော်တို့တိုင်းသားများအားလုံးစာနာပြီးတော့တန်းသားရဲ့လက်ဒီကာကွယ်နိုင်ငံနိုင်ငံမိတ်နဲ့အထောက်အအားအာဏာလူမျိုးရေးပြည်ပါမှုအားတွေနဲ့လည်းပေါင်းစုညီညွတ်တဲ့ခံစစ်တွေတည်ဆောက်ကြဖို့အချိန်ကျပြီဆိုတဲ့အကြောင်းကိုလည်းဒီခန်းလေးမှာဒီမှာလည်းထည့်ပြီးကြံပေးနေပါလေကျွန်တော်တို့လူညီလေးကျွန်တော်တို့ပြည်တော်စုသားအားလုံးသွေးရသားတဲ့စီးလုံးရင်ဘယ်တိုင်းတစ်ပါးသာမှကျိုးကျော်ထိုးဖောက်အခြေချလို့မရနိုင်ပါဘူးအဲတော့ကျွန်တော်တို့အားလုံးညီညွတ်ကြပါကျွန်တော်တို့အားလုံးလက်ရှိအဆုံးကိုကြည့်ကြပါမျက်တော်စကားနဲ့ကြည့်နေတဲ့လူစုရဲ့အရေးတွေကိုလက်ရှိအဆုံးကြည့်နိုင်တဲ့ဒေသတွေရောက်အောင်ဆွဲဆောင်စီးလုံးပေါ်ပါမော်ယိုနေတဲ့စင်ကိုချုံအောင်နိုင်ဖို့အတွက်ကျွန်တော်တို့အားလုံးညီညွတ်တဲ့စင်ချော့တွေဝိုင်းဆိုပြီးကြပါမော်ယိုပြီးတော့ရင်ဒီစီရင်းကြီးရဲ့အားရှိတဲ့ခေါ်အားတွေကိုချိုးဆိုတဲ့အခြေခံမှုတွေကိုအသုံးပြုပြီးတိုင်းပြည်တွေထိရောက်တဲ့ရုပ်မြင်ပေါင်းလေးတွေမှာအသုံးချနိုင်ဖို့ကျွန်တော်တို့အားလုံးဆောင်ရွက်ကြပါဒီကြံစီလေးတွေကိုကြံပြုတိုက်တွန်းရင်းနဲ့ဒီနေ့ကျွန်တော်တို့ကျင်းပတဲ့ဘုရား436အားပြည်သူစာနာနဲ့ညီပြင်ဆင်နိုင်ရဲ့ဆွေးနွေးဟောပြောဝဲခန္ဓာကိုအောင်မြင်စွာရုပ်သိမ်းလိုက်ပါကြောင်းကြေညာပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဟောညနေ3 နာရီမှာကျွန်တော်တို့ခြေကဥပဒေပြင်ဆင်ဖို့နဲ့ပတ်သက်ပြီးတော့တာဝန်မျိုးထဲမှာခြေကလက်လက်ဆန္ဒပေါ်တွေကိုတရားဝင်ပြုလုပ်ကြလည်းရှိလာပြီဖြစ်ပါတယ်။ဒီကနေ့သမင်းစားတော့ပြီးလို့ရှိရင်မရစားပဲ။ဒီကနေ့ကြောင်မြောင်းစီကြောင်မြောင်းမီးပွားရည်စထွက်မှာဖြစ်ပါတယ်။ဒီလိုဆန္ဒကိုဒုက္ခရဲ့တော်ထဲမှာအကျိုးရှိစွာအသုံးပြုရင်နိုင်ငံအနာဂတ်အတွက်သမိုင်းပြည်ခေတ်ကိုဝင်ရောက်ကြည်ပြစွာထားတော်မှာလို့ပြောကြားပါတယ်။ရင်းချမ်းစွာစီတန်းလက်လက်ဆန္ဒဖော်ထုတ်မှာဖြစ်ပါတယ်။ဒီလိုတောင်းနေတဲ့နေရာတိုင်းပြည်အနာဂတ်ကိုဝင်ရောက်ထူးစစ်ခြင်းအဖြစ်တန်ဖိုးရှိသောနိုင်ငံသားများဖြစ်ခဲ့ကြောင်းသမိုင်းကြောင်းတွေကိုရေးသားပေးခဲ့ကြပါလို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်တို့ကိုယ်ပါဆောင်တဲ့ဒီလိုများအပိုက်ကလေးတွေဒီနေ့လေးတောက်သွားပြီးတော့ဆက်ရှင်းသွားပေးပါအားလုံးလည်းပေါင်းစည်းပြီးရရတဲ့ဝမ်းဝဲဆောင်ရေးပေးပါခင်ဗျာဟိုဖုန်းလေးတွေလည်းကျွန်တော်တို့စီပြီးခဲ့ရင်ကျေးဇူးထူးတင်ပါတယ်စီပြီးတပ်ပြီးခဲ့ရင်အားလုံးကျေးဇူးတင်ပါပါဟုတ်ကဲ့ပါညနေလမ်းလျှောက်တဲ့စီတန်းလေးရဲ့ဆန္ဒဖော်ထုတ်ပွဲမှာကျွန်တော်တို့ဖွဲ့များအားလုံးကလည်းပုံမှန်436ဆန်းလို့များကင်ဆန်းပြီးတော့ဝင်ရောက်ပူးပေါင်းနေရဖြစ်မှာဖြစ်ပါတယ်အားလုံးတက်ညီလက်ညီနဲ့စိတ်တဝမ်းနဲ့တညီတညွတ်တဲ့ညီမချက်တစ်ခုတည်းကိုဂျိုင်းယူသွားကြပါစို့နော်လည်းပါနစ်နေတဲ့လဲမင်းကြီးကိုဂျိုင်းယူတွန်းရင်ရွှေ့နိုင်ပါလေခင်ဗျာဘာဖြစ်လို့ပါဖောင်းမင်းမထွက်တာလဲ
ဘာလို့မထွက်တာလဲပပုံးပေးကိုဘာမှလဲအဲ့ဒါထွက်သွားပြီလားရှာပြရှာကြည့်အောင်ခိုင်းလဲပါတယ်အောင်မယ်ဟိုတော့မဲနေတာနောက်ကထွက်သွားပင်လိုက်ပါတော့ဒီရှေ့ကိုလာဘာလို့ပြောတာမလာကြအောင်လာခဲ့တယ်ညနေချက်ကြိုက်မယ်ရှာကြိုက်မယ်